င်္ဂုတ္တရနိကေသက္ကနိပတ်ဒါရဏိယသုတ်တံကိုအခြေခံ၍ခြေခင်ညင်ညွတ်စေသောဒါရဏိယတရားဆိုတဲ့တရားဒေသနာဖြစ်ပါတယ်လောကမှာလူချင်းချင်းထိတွေ့ဆက်ဆံကြတဲ့အခါမှာသူကိုယ်လည်းကိုယ်ကလေးစားကိုယ်ကိုယ်လည်းသူကလေးစားတူနဲ့တူမေတ္တာတွေနဲ့နေကြသူကိုယ်လည်းကိုညီကိုယ်ကိုယ်လည်းကိုညီစေတနာအပြည့်တွေထားကြမေတ္တာအပြည့်တွေထားကြပြီးတော့အဲ့ဒီလိုသွားရတာသားရတာပေါ့သားရတဲ့လူပေါင်းလေးတခုဒီဆောက်မယ်ဆိုတဲ့စကားမလာခင်ပျော်ရွှင်ပွဲကောင်းသောသားရသောမိသားစုလေးဒီဆောက်မယ်ဆိုတဲ့ဒီစကားကနေစမှာဖြစ်မယ်ပြန်ပါကလောကကြီးကိုတာယာစေခြင်းတာကနောက်မှာထားလိုက်အောင်လောလောဆယ်ကိုမိသားစုထဲမှာအရင်ကြီးမိသားစုထဲမှာလင်မယားနှစ်ယောက်ကလည်းတူနဲ့တူနားလည်းမှုအပြည့်နဲ့တူနဲ့တူမေတ္တာအပြည့်နဲ့အဲဒီလိုမျိုးနေနိုင်ကြပြီးတော့မိဘနဲ့သားသမီးကြားမှာလည်းတူနဲ့တူနားလည်းမှုအပြည့်အကျိုးလိုလားစိတ်အပြည့်အဲ့ဒီစိတ်တွေနဲ့နေကြမယ်ဆိုတာယာတဲ့မိသားစုလေးဖြစ်လာလောကရန်ဆိုတာကတော့ရှိနေကြမှာပဲတို့မိသားစုအတွင်းမှာတာယာနေမှာလောကရန်ကိုရင်ဆိုင်နိုင်တာမိသားစုအတွင်းမှာမတာယာဘူးဆိုရင်လောကရန်ကိုရင်ဆိုင်ခြင်းစိတ်မရှိတော့အားဆိုတာကမိသားစုအတွင်းမှာပဲရှိတာအတွင်းအားပြည့်စုံနေတယ်ကောင်းနေတယ်ဆိုအပြင်အားဟုတ်မမှုအတွင်းအားမရှိဘူးအတွင်းထင်ဟာအပြင်ကာဆိုတဲ့စကားအတိုင်းပဲအတွင်းကလူကကိုယ်ချင်းချင်းအတွင်းလူမဖြစ်ကြတော့အပြင်မှာသွားကောင်းနေကြတယ်အဲ့တော့ဒီမှာအတွင်းမှာခွန်အားမရှိတော့စိတ်ခွန်အားမရှိတော့စိတ်ကောင်းအောင်မရှိတဲ့အပြင်သွေးကွဲလာတယ်မေတ္တာစေတနာမရှိတော့အကျိုးလိုလားစီမရှိတော့အင်မတန်မှားယွင်းသောနေထိုင်မှုမျိုးတွေပဲအင်မတန်မှားယွင်းသော mindset ပေါ့စိတ်နေစိတ်ထားမှားယွင်းတဲ့စိတ်နေစိတ်ထားနဲ့အတွင်းကိုပြည့်စည်အောင်လုပ်အပြင်မှာသာသွားပြီးတော့ตายာအဲ့တော့ထမင်းဖြစ်မဲ့နေရာကဒီအတွင်းမှာဟင်းဖြစ်မဲ့နေရာကဒီအတွင်းမှာအဝိစားဖြစ်မဲ့နေရာကဒီအတွင်းမှာသမင်းကြတော့ယူစားမယ်ဟင်းကြတော့ယူစားမယ်အဝိစားကြတော့ယူဝတ်မယ်စိတ်ချမ်းသာမှုကြတော့အပြင်မှာပဲသွားရှာမယ်အဲ့အင်မတန်လွယ်မှားသောအင်မတန်မှညံ့ပြင်းသောစိတ်နေစိတ်ထားဘဝရဲ့အဓိကနဲ့သာမင်ညာကိုခွဲခြားပြီးတော့အမြင်နိုင်တဲ့သူတွေဟာလောကီကောင်းကျိုးမရနိုင်ဘူးသူကသူနေတဲ့အတိုင်းဝိုင်းမှာအမြဲတမ်းပျက်စီးမှုကိုသာဖန်တီးသွားမဲ့သူဖြစ်တယ်အဲ့တော့နှစ်ယောက်ရှိရင်နှစ်ယောက်စလုံးကအတွင်းတရံအပြင်ကာနေတဲ့သူမျိုးတွေဖြစ်နေကြမယ်ဆိုရင်ပြီးတော့အတွင်းမှာမလုံခြုံတော့လေးယောက်ရှိရင်လေးယောက်စလုံးကအတွင်းအကျိုးကိုမဆောင်ဘဲနဲ့အပြင်အကျိုးသာမျောလင်းနေတဲ့သူတွေဆိုရင်ဒီမိသားစုကตายရတဲ့မိသားစုမဖြစ်နိုင်တော့အပြင်မှာပဲမိဘနှစ်ယောက်ကလည်းသားသမီးတွေအိမ်မှာထားခဲ့ပြီးတော့အပြင်မှာပဲအပေါင်းအသင်းတွေနဲ့သွားလာပြီးတော့ตายရမှုရှာသားသမီးတွေကလည်းမိဘတွေအိမ်မှာထားခဲ့ပြီးတော့အပြင်မှာပဲตายရမှုရှာစားကြံတော့ပြန်စားတယ်ဝတ်ကြံတော့တရားယူဝတ်တယ်သုံးရင်တော့တရားပတ်ဆံကိုယူသုံးတယ်အဲ့တော့အိမ်ကမိဘရဲ့ဒုက္ခစိတ်ဆင်းရဲမှုစိတ်မွန်းကျက်မှုစတဲ့အရာတွေကိုတစ်ချက်မှပြန်မကြည့်အတားကြည့်ပြီးတော့တကူကောင်းဆန်သွားတယ်အဲ့တော့တကူကောင်းဆန်တော့အိမ်ထဲမှာမตายရဘူးအိမ်ထဲမှာသူအမြင်နိုင်နေတဲ့သူလိုချင်တဲ့အရာတွေကကြာတော့မရတော့ဘူးခန်းချောက်သွားတယ်မေတ္တာပါမရတော့ဘူးဒီအိမ်တွင်မှာပဲရမယ်မေတ္တာကို
तू फैसी द्वारे इन्हें मावे या में ओसा गोले तू फैसी द्वारे चिकों आले इन्हें मां फैसी द्वारे तनाकों आले इन्हें मां फैसी द्वारे इन्हें मां भागों आ मामेशीरो और फैसन गोरो में हो ठारे दारनी या तो टमागा चिता यहाँ डो मैं भी आऊँ में ठाई तो दारनी या ते यारो दी छामियोशी कोंडे तबे छामियोडो नी हुमुगा चिता यहाँ डो यहाँ दी तू या काय का में ढागा तरीन तो बोरो अपोमा मैं माँ माला काऊँ मैं कोई नहीं लगाऊँ शेष उठी रे इडिया गोले मैं भी आऊँ में ठाई रे चिता यहाँ डो नाउ टमियोगा यहाँ ही वजी का में डाटी तरीन तो बोरो अपोमा मैं माँ नहीं लगाऊँ मैं कोई नहीं लगाऊँ शेष उठी रे इडिया गोले मैं भी आऊँ में ठाई रे चिता यहाँ डो नाउ टमियोगा यहाँ ही मनोगा में डाटी तरीन तो बोरो अपोमा मैं माँ नहीं लगाऊँ मैं कोई नहीं लगाऊँ शेष उठी रे इडिया गोले मैं भी आऊँ में ठाई रे चिता यहाँ डो नाउ टमियोगा यहाँ दी त्याने अन्य पिको त्या तपिं या तो तपोषी कोंडो ललाबारु पिं योजवा असों तबे नए जोंग दो स्वाम्या पिं लेवे वटु पोगो ख्वेजाचे मबियु बने तंसांडे शिरे तिलाशी कोंडो तरियं तंबोरो ने ससाले या तंसांडे शिरे इडिया गोले मबिय आउमे ठाई दे चिता यहाँ डो नाउ टमियोगा डो यहाँ दी मैं जो मैं पाऊँ मैं प्याऊँ मैं चाह कौन तो तनाजों में प्याऊँ मैं लो कौन तो प्याज़ीरो चीमो आ कौन तो मादो आ प्याऊँ मैं दोंता आ कौन तो तमारी को प्याऊँ से टक कौन तो तिलारो प्याऊँ तरेंदों बोरो ने यह माउ नहीं लगाऊँ यह कोई नहीं लगाऊँ तिला टूमिया चंदो याती पीवे नेरे इडिया गोले मैं भी आऊँ में ठाई थे चिता यहाँ डो नाउ टमियोगा यहाँ दी ठोटाई चेंदु आ काऊंजुआ वेसेंये कोयं ठोसाऊं टाटो नयानी का अरिया तामा टेटी पिं तरेंदों बोरो ने यह माउ नहीं लगाऊं यह कोई नहीं लगाऊं अयू टूमिया चेंदो याती पीवे अरी तो बोने नहीं ठाई रे इडिया गोले मैं भी आऊँ में ठाई रे यहाँ डो मैं भी आऊँ में ठाई तो तारणी या ते यारो दी इच्छा म्योरो दी लो प्याज़ गोरो में हो जाता रे इरो तू ये अन्य छोगा भारी ने भी जोया माले सुरो काये कम्यता वजी कम्यता मनो कम्यता ठागो तो आटू ये पीरे का लला बागो निरु निम्या खोए हुए तों सांचे मैं जो मैं पाऊँ मैं प्याऊँ मैं चाहतो तीला शीजे मैं तो अजू सोरे तमारी ठीठ या शीजे ऐडी छाऊ म्योगे और ठीठ छाऊ म्योगो तरहें तों बहुत हो ये म्याँ माँ नहीं लगाऊँ म्याँ कोई नहीं लगाऊँ मैं प्याऊँ मले तो पंगसां दे ठीठ टाइशिया रे लो प्याशन हो रहा था तो और परमा ब्योगे तो लोग इंट इंट वेमा अभी ये अमी ये ताये तमी ये लिया उठे शीरे सोबाजु ऐसे इनका गाला मारी ताने तमी खली जो ली रहेगा रो पवाल लन्ना लोग पकों लन्ना ते सोले जो एक रहेगा तू ये अन्य ऐसे चिंची चिंगे ठीक यारे को मी भारे का मल्लोए मत दोए कहेंगे यारे मल्लोए मत दोए ताशिं ये लुप्पे के यारे ये छोपे यारे असा खोंचुए के यारे वो ऐसा सेंबे यारे यो यो लादिए ठीक तादमी पूजाएं पूजा दलो पीसवां पे यारे मतलब नहीं लोन लोटा मत पी है मत पी मा पीसवां पे वो सही पे अम्यारं पी ने रा ऐसे ने को दादा मेरे ये अच्छो को लोला बिरो नेगेरा ठगा मीबा से ये पीजी रे मीबा म्योगो बियोरा
Tu ma mi ba se, she di pisse, ma she di pisse go, now by ma pion le lalo. Bingo, sasa uzo, muire che maro, mi ba ye san shaw muka, she go she get it. Turu san shaw lo lebe, go attention gwen yagera. The chosen muy big rega, a mai bong to apiatara be. A mai bong to apiatara, mian le pi laitaro, a mai bong to apiatara. Twitter do ga, call him a chain me muina ye muina bama. Mahoyan, I clearly, we be grega, tejayara. Rogo, some shall carry, so ra goga, richema, Ibam yataga, she be the Tajango, a dashen lara. As we young lady, a change at all, that may back up, Babsella lasoro, to lojanari miala, kick a totella. Totellado, you would to be siriga, a miaji. Mibaga, lalo lasa. Tadamiga lojanaga, the tete yoga seizing. Miba benine, my libi mapiena. Libido mapiena nago, maya yare nine, buzare. Or a dana in zone, pierce on bele de cataro, mibaga, a juitin. A juitin can be rogo, tadamigo pie beta, the chozo, eh? Tadamigo, jonta beta. Seran lo jonta beta, miba ma, a juitin nitwa. ตอนนั้นเปียมาเจอတော့ดาโกดาตมิก็ไม่ติมีบาเบ้เดประสังก็ตะลวยริต้องเป็ดพอมามีบาก็อจุ้ยตินท่าล่ะมาเสร็จแล้วอ่องตาเปลี่ยนတော့ตัวกองๆมะเน่จ้องดองซ่ำมะตะเพ่เนี่ยไอ้หนองปิ้วตัวมีบาก็อจุ้ยตุจีเนี่ยม้อพี่တော့จั้นเราจะชั่วแล้วสิเตเลยอเปญมาอลุตัวลุจั่นลุนักงานจ้าถั่วพี่တော့อลุลุจั่นลุ Miba go buzare, Miba gamatanangu. Ronabunazalo do, Tatamie a lozoro, Miba ga, shan lo meow. All to say chanda and be your piece one beer, a juiri sweaty. Tatami nanganja yautwa, lope like day. Little lope like we do, Tima a juiri, tingong day. I tatamia nanganja tatuare. Who yaudo, who mare ain't on pupid, Miba go lama tau bando. Iba Rima, Tunanganja Tuabu Chitare, a Juriga, Masan Nido, Aimba Pyoktuare, Nazia Mashido, Erilo Midazuri, Miajibe, Nalemu, Mashirabo, Muira Rabe, Duma Tawin Shirabe, Sore, a Yain Say Nalogena, Mibabe, Pibe, a Masore, a Yain Say. Naima, Pibi Naima, Bo, a Juitian can be a Pie kind of Tadami, Lau Maita, I Tadami Beshi. A Bianlam, Midali, Tabima, Miba Bo Nalemu, a Pie, she Nima, Gotman Sara, Miba Juita Sanera, Go with the Miba Sambira, Winera. Robibaga, Gogu, Juibu, Tamango, Sidana, she lone look. Tamin the boy Pia, Pandi Beda, Sidana, she lone look. โอ้ซาตะซงဖြစ်အောင်ພັນດີເບດາອັດລွယ်ກູດາຫມົກເສດນາမရှိຍင်ກູອັດແຕ່ລະນີ້ຕົກຕ້ອງເສດນາမရှိຫືອັນລະດີເສດນາຈີກູກູສိတ်ແນ່ຫນ້າຍປີ້ລະນາແລ້ວຈໍຊາຍິດຕາສໍລະອັນລະມີບາກໍຕະບັດກະຍິດຕາຖ້າຫນີໄປແມ່ຕາທະມີກະຍິດຕາມາຖ້າແບ່ນະອັນນີ້ມີບາກູຕຸບະວະອັດແຕ່ เนมบ่อต้องชะเลยโซดะตัวชื่อတော့มิตาสุก็มตายาတော့มิตาสุတွင်มาอามะชื่อတော့ถ้ากะตาตมิไม่เหลิมมาได้อไปนี่ตายาได้มิตาสุဖြစ်ဖို့အတွက်ဒီစောက်တယ်လို့ပြောကြပြင်မယ်လို့မလွယ်တာတွေပေါ့နောက်ตาตมิကတိတက်တယ်ตาตมิတိတက်ပြန်တော့လဲမိဘကအဲ့ဒီตาตมิကိုတသက်လုံးငွေရှာခိုင်းတာ တင့်တော်တဲ့နေရာတော့မတင့်တော်တဲ့နေရာကိုသူဘာမှမစင်စားဘူးငွေရဖို့အတွက်ဆိုပြီးရောဒါတွေကဘုန်းကြီးတို့ရဲ့ပတ်ဝန်းကျင်တွေမှာတွေ့နေရတာငွေရဖို့အတွက်ဆိုသာသမီးကိုဘာခိုင်းရခိုင်းရခိုင်းရတယ်မတင့်တော်တဲ့နေရာကြီးကိုလည်းခိုင်းရတယ်မတင့်တော်တဲ့အလုပ်ကြီးကိုလည်းခိုင်းရတယ်သူသုံးဖို့တာအတေကဒါလည်းပဲရှိတယ်လောကမှာတကယ်ကိုရှိနေတာ အဲ့တော့မိဘကလည်းမိဘဝတရားအပြည့်နဲ့မိဘမြတ်တာအပြည့်နဲ့သာသမီကလည်းမိဘပေါ်မှာနားလည်မှုအပြည့်နဲ့ဆိုတဲ့
ရှိတယ်မိသားစုတွေမရှိဘူးမဟုတ်ဘူးရှိတယ်အဲ့ဒါကအစကတည်းကရင်ကျဲတဲ့အတိုင်းဝိုင်းတိတက်တဲ့အတိုင်းဝိုင်းအစကတည်းကပြည်ပြည်လဲလဲလေးရှိနေကြတဲ့အတိုင်းဝိုင်းသာသမီကပညာရေးကိုလိုလားတဲ့ဆိုရင်လည်းမိဘကလွယ်လွယ်ကူကူပံ့ပိုးနိုင်တဲ့အတိုင်းဝိုင်းအဲ့တော့သူလိုချင်တာတွေရရနေတော့သာသမီကလည်းမိဘပေါ်မှာ မရှိခြင်းလည်းရှိရှိခြင်းလည်းရှိဆိုတဲ့မေတ္တာကရောက်လာတယ်လိုချင်တာတွေဖြည့်ဆွမ်းပေးတာကိုကလေးဆိုတာလက်ပါရမှာပျော်တယ်ဆိုတဲ့စကားကလည်းရှိတော့လိုချင်တာဖြည့်ဆွမ်းပေးနိုင်တဲ့မိဘဒါမိဘသူကမဖြည့်ဆွမ်းပေးနိုင်တဲ့မိဘဆိုမိဘမဟုတ်ဘူးဒီလိုမျိုးငါမိဘကိုဟုတ်ရလားလို့ပြန်ကျေးဇူးကံစကားပြောတဲ့သူတွေကိုလည်းတွေ့ဘူးတဲ့စိတ်ကနေပြီးတော့အမြဲတမ်း သူလိုတာမပြင်းပြမနေတတ်တယ်လိုတာရနေတဲ့အချိန်မသိတာပဲမဲ့လိုတာမရရင်စိတ်ထဲကနေမိဘဖြစ်ပြီးတော့သာသမီလိုတာဖြစ်ပေးရမှာပေါ့အဲ့ဒီအတွေးရှိတဲ့သာသမီတွေဟာသူတို့မိဘပြန်ဖြစ်သွားတဲ့နေ့မှာအဲ့ဒီထက်နောင်တိုးတက်လာတဲ့ခင်မှာဒီထက်ပိုဆိုးသောသာသမီတွေနဲ့တွေ့မှာဝတ်ဆိုတာဘဝမကူဘူးပြန်ပြီးတော့လဲတယ်အဲ့တော့ အခြေခံစိတ်ကတော့ကိုယ်ခံနိုင်မှသူခံနိုင်မယ်ဒီကိစ္စကိုကိုယ်လုံနိုင်မှသူလည်းလုံနိုင်မယ်ကိုမတတ်နိုင်တဲ့ကိစ္စသူလည်းတတ်နိုင်မှာမဟုတ်ဘူးကိုယ်စိတ်ဆင်းရဲတဲ့နေရာမျိုးသူလည်းစိတ်ဆင်းရဲမှာပဲကိုယ်ပင်ပန်းမဲ့နေရာမျိုးသူလည်းပင်ပန်းမှာပဲဆိုတော့အတူနေချင်းအပြန်အလှန်အဲ့လိုထားတဲ့နားလည်မှုမေတ္တာပဲအဲ့ဒါလေ အဲ့ဒီမြတ်တာထားရတာ။အော်ငါအဖေပင်ပန်းပါတယ်။ငါအဖေစိတ်ပင်ပန်းနေတယ်။ငါအမေစိတ်ပင်ပန်းနေတယ်။ကိုယ်လည်းပင်ပန်းနေတယ်။ငါကူပေးမှဖြစ်မယ်။အဲ့တော့အိမ်တွင်းမှာပြီးတဲ့အလုပ်တွေပြီးပါမှကျန်တဲ့ตาရမှုဆိုတာဖြစ်မှာပြီးတဲ့အလုပ်တွေမပြီးဘူးဆိုရင်အလုပ်ကျွေးငွေကျွေးစတဲ့အကျွေးတွေတင်လာတဲ့အခါကျတော့ရှင်စိတ်ဆင်းရဲမှုနဲ့အဆုံးသတ်သွားမှာဒီလို နားလဲပေးရမြတ်တာထားတာအပင်ပန်းစေခြင်းဘူးမိဘကိုမပင်ပန်းစေခြင်းဘူးမိဘပင်ပန်းရင်လည်းပဲတတ်တာသွားအောင်တမျိုးမျိုးဖန်တီးပေးတယ်အတွင်းမှာပဲအားဖြစ်အောင်နေတယ်မိဘကလည်းသာသမီကိုငါသားလေးငါသမီးလေးဒီအလုပ်မျိုးဆိုပင်ပန်းမှာဒီလိုဆိုရင်သူစိတ်ဆင်းရဲမှာအဲ့တော့စိတ်ဆင်းရဲနေလို့ကိုပင်ပန်းနေလို့တတ်တာသွားအောင်မြတ်တာပေးမယ်တတ်နိုင်တာလေးတွေ လုပ်ပေးမယ်စကားပြောဆိုတာကအစသာသာရရပြောဆိုမယ်အဲ့ဒါလက်တွေ့ကျင့်သုံးတဲ့မေတ္တာတွေပဲဒီတော့ဘုရားရှင်ဟောတဲ့တာရဏိယသုတ္တံမှာလို့ကာယကံမေတ္တာဆိုတာရှိတယ်ဝစီကံမေတ္တာဆိုတာရှိတယ်မနောကံမေတ္တာဆိုတာရှိတယ်ဒါမိသားစုအတွင်းမှာပဲရှိသေးတယ်ကာယကံမေတ္တာကိုယ်အမှုရာကမေတ္တာရှိတာပေါ်လွင်ရတယ် တောင်မကျိုးပိုမကျိုးမမှုသလိုမမြင်သလိုမကြားသလိုအဲ့ဒီလိုမျိုးမလေးမစားအမှုအရာမျိုးอ่ะဒါမေတ္တာကာယကံမဟုတ်မေတ္တာတကယ်ရှိတဲ့ကာယကံကနေမကောင်းတာတော့မကြည့်ရဘူးနှစ်ဖူးလေးစမ်းကြည့်တာကအစခိုင်းစရာမလိုပဲအလိုလိုလှုပ်ဖြစ်သွားမှာလက်ကသွေးတိုးလေးစမ်းကြည့်တာကအစနှစ်ဖူးလေးစမ်းကြည့်လိုက်လက်ကလေးစမ်းကြည့်လိုက် စေတိုက်ဖို့ကြိုးစားလိုက်တဲ့မဲ့အစာတောက်ကလေးကျွေးလိုက်ဆိုတာမေတ္တာရှိမှဖြစ်လာတဲ့ကာယကံမေတ္တာမရှိတဲ့အခါကျတော့သူ့ဘာသာသူဖြားပြီးတော့လဲနေပါစေညီးနေပါစေတစ်ချက်ကိုပူလာမဆန်းဘူးတစ်ချက်သွေးတို့လာမဆန်းဘူးတစ်ချက်စေတိုက်ဖို့မကြိုးစားဘူးလန့်အော်ပြီးတော့မတက်တာလွန်းလို့ညီးညူပြီးတော့ စေလေးတိုက်စားမအောင်ဆိုတော့မှစူစူအောင်အောင်အဲ့ဒါအတွင်းမေတ္တာစိတ်မရှိတဲ့အခါကျတော့ကာယကံကမေတ္တာကာယကံမဖြစ်တော့တာမေတ္တာကာယကံကအယံသိတာသူကတော့လူတိုင်းလူတိုင်းပဲကိုယ်အမှုရာကိုဒီလိုပဲနေတက်လို့ပြောကြလိုက်မဟုတ်ဘူးစိတ်ထဲကမေတ္တာမရှိတဲ့အခါမျက်နာမှာလည်းပေါ်တယ်အဲ့ဒီကိုယ်အမှုရာမှာလည်းပေါ်တယ် ဒီတော့မိသားစုအတွင်းမှာတော့အော်သူနေမကောင်းတော့ငါကိုဝါကြည့်ပေးရတယ်
kuni magang do, pita rabala. Aima, nui tui mu, isa tuan. Ayamu mishiro. Kuo tuan, sima mishira. Polo enere, amu yama polo enere. Lu alu, koyan dao, malau. Kaya gamyata, long long kong ban. Mano gamyata ka shima mishira, kaya gamyata, malaro. ไอ้หลูမျိုးกายกรรมเมตตาคองบ้านนี่တော့เลยหนูถ้วยหมู่ไม่ใช่တော့ตาตะมี้เนี่ยมีบาชามาโกมีบากะตาตะมี้ก็ไม่ติดตันลงโลเสรณะเป่ล่ะมีบากะแล้วตาตะมี้บอกมาไอ้หลูตาปิดถามแล้วส่วนตาตะมี้ก็แล้วเมตตามีบากูเสรณะเป่ล่ะล่ะเว้ยอะห่ามาเปี่ยวတော့เปี่ยวเสียมากองတော့ไอ้เนี่ยมามันเนเจนတော့ที่ไอ้อ่ะเนโลไม่กองတော့ถั่วตั้วจนเลยทีโลเลยผิดอ่ะ မစည်းလုံးတော့အဲ့တော့မြတ်စွာဘုရားဟောတဲ့တရားမှာတော့ယဟန်တော်များအချင်းချင်းတရင်သုံးနေကြတဲ့အခါမှာကာယကံမေတ္တာကိုကိုယ်နဲ့အတူနေတဲ့သူတွေရဲ့မျက်မှောက်မှလည်းဒီအတိုင်းပဲအတွင်းစိတ်မေတ္တာရှိတော့ကာယကံမေတ္တာကောင်းတယ်အကျိုးလိုလားတယ်အဲ့တော့ဒီတယောက်ရဲ့ကျမ်းမာရေးဒီတယောက်ရဲ့ဟိုတရားအားထုတ်ဖို့အစဉ်ပြေအောင်နေရာလေးခင်းပေးတာကအစဆွန်စားတဲ့အခါမှာအချင်းချင်း အစဉ်ပြေပြေနဲ့စားလို့ရအောင်လိုအပ်တာလေးတွေဝိုင်းပန်ပွန်ပေးကြတယ်ဟိုနေရာလေးခင်းပေးတာတောက်ရွက်လေးချပေးတာသူကလည်းကိုယ်အတွက်နေရာလေးခင်းပေးကိုကလည်းသူ့အတွက်တောက်ရွက်မရောက်သေးရင်တောက်ရွက်လေးချပေးတယောက်နဲ့တယောက်နဲ့အဲ့ဒီကာယကံမေတ္တာအများကြီးပဲစောင့်ရှောက်မှုဆိုတဲ့အပိုင်းမှာအများကြီးပဲသူသင်္ကန်းလေးအပြင်မှာလှမ်းထားတာတွေ့လို့မလို့၆တဲ့အခါကိုကိုယ်တိုင်ခောက်ပြီးတော့ရုပ်ပေးတိမ်းပေ
di bawah apa aye, ama tengah le jadu perikra bisil le, mending masih dia ada dua lusin, yubi lo tingpe, apa aye apa alu sangsau ni, kaya kami jeda, biar tuan ni, ada yang mau malai dia time be, si malai dia time be, kaya malai dia time be, di mana dah mampir full le, air lo mew mian ni ame, di lo ni ye. ตัวเนี่ยดูเฉลี่ยเลยตัวเนี่ยดูเลี้ยซาเลยอยู่ตัวเนี่ยดูว่าตัวกูเองไม่ชีโร่เป็นเนี่ยยิ่งยุ่งเลยไอ้ลุงยิ่งยุ่งเสียเลยเดียบเสียเลยด้วยเจ้ามาเปียเอาไม่ทันเดียเดียมาเปียเลี้ยงทันเดียเดียก็ยังกันยึดได้เวทีกันยึดได้เลยที่ได้ไหมสก้าโซ่รับเบี้ยวได้จ้ะไอ้สก้าเบี้ยวได้เนี่ยมายึดได้สิชีโร่เช่นสก้าก็ยังไม่ได้มาหน้าท้องลูกเขาเนี่ย เนี่ยด่าสิชี้สก้าก้าลูกพี่เขาจะมาโลโร่ทราบีบีลาไม่ทราบเองสาไลโอในลูกเขาอย่าละโลเลยในมะเขาหน่าละเสร็จหน้าชี้เนี่ยเดี๋ยวเนี่ยด่าชี้เนี่ยโดนุกทัวร์สก้าเรียกอะจู่โลลาเรสก้าเรียจีเบ็ปเช็ดเลยลงจากพี่เขาเรสก้ามีโอจารอเลยแล้วขันลูกว่าไม่ยากเนี่ยบุตัวเชิงไก่ปุ๊บรอบพี่ว่าไม่กี่สาเลยอันนี้หาจีชี้เลย ไอ้ดอมาลาซาดอมาลาวุดอมาลายี่ชัวดอมาลาซาดีเพียงยี่ตาเยี่ยชี้เนี่ยเดียกขาดจะรออะไรเนี่ยเลยเดี๋ยวมาอาเซมเบียไม่เพียรเอาจะมาเยี่ยมที่ใครเอาเปียนแต่เรียไม่เพียรเอาตัวเอกสกาลีก็ยี่ตาเพียงเนี่ยทัวร์ลาเดสกาลีเพียงแต่ตัวเจ้ามาลูกน่าท้องลูกเก่าเนี่ยยี่ตาไม่ชีวูสูอะไรสกาลีไม่เบียว เบี้ยวเลยเบี้ยวเลยสักหน้ามองเองดาวก็สิ่งที่การรมยึดอาชีพอะไรนกกามาเบี้ยวตลอดไปมาเข้าบุอะไรลูเรก็โกโก้เลี้ยซานเลยเลี้ยนาตัดตัดไปด้วยอันยึดอาชีพนี่ลูกเชนที่นกกาบะแต่ตอนเช้ามาลูกไม่ได้เนี่ยเชนมาไม่ได้สามสิบเดือนเนี่ยเชนมาสามสิบเดือนอาเป็ดเนี่ยเชนมาอาเป็ดเลย เดี๋ยวเดี๋ยวพี่เนี่ยบาร์เรทัวอาเป็นสกาวรามาลาวพออาเป็นสกาวมาพิโอบุสิกุมิชิโนกะจู่ลูลาเรสกาตะคุมาทัวมาลาวอะไรสิ่งที่มาโกกันยึดดามาชีราสุระตีจันไอ้ลูกมิโอเตเตจ้าจ้าสิสิบีโรไต่ไล่ถ้าปอลุ่นนี่ละ สิ่งที่อาเมียดาชีมาโนกาสกาก้าสามชาวเดสกาเร่โซยเนสกาเร่ทัวลาระส
Sang shao de zaka, Mashibu, Abi de zaka, Mashibu, so ying it, the board the bar one it, the sign those a carle, the kama majaya. At a mita, kong barnida. At a wazi kamita malaro. Piaja daja. The joga road, changing a jala, Sang shao nida. No net, Sabi villa, Masaya de villa, Nilo gong yala, Sadi bien. Or say, Toka yonida la. စေတောကရောက်နေတဲ့ဆိုလေအဲ့ဒီစေတောကကိုထင်းရမယ်စေတောကပြေပြောက်သွားအောင်လို့အခုညီတဲ့နာကိုညီပေးမယ်ပြောပေးတယ်အတတ်သွားအောင်ပြောပေးတယ်စသည်ဖြင့်တပါးနဲ့တပါးအပြန်လန်ထားတဲ့ဒီကာယကံဝစီကံမြတ်တာဒီဝစီကံမြတ်တာလေးထားပေးပြီးတော့ဆောင်းရှောင်းနေတာအဲ့တော့ဝစီကံမြတ်တာလေးနဲ့နေတဲ့အခါကျတော့ ကြရတဲ့စကားကလည်းတာရတဲ့ချင်းချင်းလည်းမေတ္တာအပြည့်နဲ့နေကြတယ်တာရသွားတယ်မိသားစုထဲမှာလည်းဒီအတိုင်းပဲဝစီကံမေတ္တာအင်မတန်အမအရေးကြီးတယ်အဲ့တော့ဒီဝစီကံမေတ္တာလေးနဲ့တောင်းလျှောက်ပေးလိုက်ရုံပဲတူနဲ့တူချိုးချိုးသားသားမဟုတ်ဘူးဆိုရင်တောင်မှအကျိုးလိုလာတဲ့စကားတွေတော့ပြောဖြစ်တယ်အဲ့ဒီအကျိုးလိုလာတဲ့စကားလေးတွေနဲ့စောင့်ရှောက်ကြရတာပဲ မနောကမေတ္တာရှေ့မှာလည်းဒီအတိုင်းပဲကြွေရမှာလည်းဒီအတိုင်းပဲအဲ့ဒီမေတ္တာတွေပြည့်စုံနေပါမှအချင်းချင်းချစ်ကြတာအချင်းချင်းလေးစားကြတာရှေ့မှာတော့ကောင်းတဲ့စကားတွေပြောကြွေရကြတော့နောက်ကြောထားနဲ့ထိုးတဲ့စကားတွေပြောဒါဟာမေတ္တာမရှိတာပဲဒီလိုမျိုးဖြစ်လာရင်နှွေးထွေးမှုပြတ်လာ ယုံကြည်မှုတွေပြတ်သွားတယ်လေးစားမှုဆိုတာမလာတော့ဘူးအဲ့တော့မငြင်းညွတ်တော့ဘူးပေါင်းစီကလည်းမလိုတော့တယ်လို့ဖြစ်သွားတယ်ရှေ့မှာတမျိုးကြွေရမှာတမျိုးဖြစ်နေမှာတော့ကြွေရမှာပို့ကိုမလိုလားတဲ့စကားကိုကြွေရမှာပြောတတ်တယ်ဆိုရင်ဒါမိတ်ဆွေမဟုတ်တော့ဘူးရန်သူဖြစ်နေပြီရန်သူကြီးကိုအနာမထားနေရတယ်လို့ဖြစ်သွားပြီဒီတော့စီလုံးမှုတွေပြတ်သွားတာပေါ့တတိထားရမယ်အချက် ဒါဆိုတစုအတွင်းကြောင်းတိုက်တိုက်အတွင်းတဦးနဲ့တဦးတပါးနဲ့တပါးမျက်မှောက်မှာလည်းပဲကာယကံမေတ္တာလေးတွေနဲ့မျက်ကွယ်မှာလည်းဒီကာယကံမေတ္တာကကြံတဲ့သူတွေအတွက်အတူနေတွေအတွက်ကြိုးစားပြီးတော့အလုပ်လုပ်နေတဲ့ကာယကံသူတို့အတွက်ဆိုတဲ့အဲ့ဒီစိတ်ကလေးနဲ့ခန္ဓာကိုယ်ကအလုပ်တွေလုပ်နှစ်ဝါးပြင်လည်းပဲ မျက်မှောက်မှာလဲအကျိုးလိုလာတဲ့စကားလေးတွေကိုယ်ရာကြပြန်တော့လဲကိုယ်လူတွေနဲ့ပတ်သက်လို့ရှင်ကိုကိုယ်တိုင်လဲမကောင်းမပြောဘူးသူတစ်ပါးမကောင်းပြောရင်လဲလက်မခံဘူးဒါရတယ်အဲ့ဒါဆောင်းလျှောက်တာဒါဝစီကံမေတ္တာနဲ့ပြည့်စုံတယ်မနောကံမေတ္တာကလည်းရှေ့လဲအကျိုးလိုလာတဲ့စိတ်ပဲကိုယ်ရာမှာလဲကိုယ်နဲ့အတူနေတဲ့သူတွေအတွက်အကျိုးလိုလာတဲ့စိတ်ပဲအဲ့ဒီစိတ်ကလေးနဲ့နေလား ဒါဆိုရင်အချင်းချင်းချစ်တော်တာပေါ့အဲ့တော့အတွင်းထရန်အပြင်ကာတဲ့သူမျိုးတွေကြတော့ဒီအတွင်းကိုသူကဖြတ်စည်းပြတ်တယ်အတွင်းမှာပေးရမယ့်မေတ္တာဘာမေတ္တာမှမပေးဘူးကာယကံမေတ္တာလဲဝေးရောပဲဝစီကံမေတ္တာပို့ဝေးတယ်ပြောတဲ့စကားတွေကနားထောင်လို့မရတဲ့စကားမျိုးတွေစိတ်ကိုချမ်းသာစေသောစကားတစ်ခါမှမပြော မနောကံကတော့ပို့ဆိုးတာပေါ့အဝေးကြီးပဲကိုယ်စီမှာစိတ်မရှိဘူးစိတ်ကအတွင်းထင်ရအပြင်ကားပြီးအပြင်မှာရောက်အဲ့တော့ဒီအတွင်းမှာဖြည့်ဆွမ်းပေးရတဲ့သူကကြာတော့အာကုန်လာတယ်စိတ်ထက်ကြလာတယ်ခွန်အားတွေလျော့လာတယ်တန်တဲ့တယောက်အတွက်ဘာမှလုပ်ပေးခြင်းစိတ်မရှိတော့တယ်လို့သူကိုယ်တိုင်အတွက်လည်းဘာမှလုပ်ခြင်းစိတ်မရှိတော့တဲ့အတွင်းအားဆုတ်ယုတ်ခြင်းဆိုတဲ့ရလက်ကိုရသွားတယ် နောက်ဆုံးတော့ပြိုကွဲသွားတာပေါ့အဲ့တော့အတွင်းထင်အပြင်ကားသူများဒီနေရာမှာလဲသူကအတွင်းထင်အပြင်ကားတာပဲနောက်နေရာရောက်သွားလဲအတွင်းထင်အပြင်ကားတာပဲသူကအတွင်းကိုကောင်းတယ်လို့ပြောတော့မှမတတ်မှတ်ဘူးအပြင်ပဲကောင်းတာအပြင်တအပြင်ကောင်းအပြင်တတဲ့သူတွေကအတွင်းဖြတ်စည်းတဲ့သူတွေကြီးပဲသူတို့ကြောင့်မလို့သူတို့ရှိတဲ့နေရာကအတွင်းဟာအမြဲပြည့်စည်ရတယ်အဲ့ဒါကာယကံမေတ္တာခေါင်းပါသူများ
ကိုလိုချင်တာသာတိပြီးတော့အတ္တကြီးတဲ့သူများအပြန်လာနားလဲပေးဖို့ဆိုတာဘယ်တော့မှမစင်စားဘူးတော့သူများအတွင်းကိုအမြဲဖြတ်စီးတဲ့အိမ်ကိုဖြတ်စီးပြတဲ့သူတွေအဆောက်အဦကိုဖြတ်စီးပြတဲ့သူတွေတနည်းအားဖြင့်ထမင်းအိုးရိုက်ခွဲတဲ့သူတွေတွေ့ဦးငန်းကြီးကတနေ့တလုံးရွှေဦးဥပေးနေတာကိုနဲတဲ့ထင်ပြီးတော့ တခါတည်းရိုက်တတ်တဲ့သူမျိုးတွေအဲ့ဒီလိုလူမျိုးတွေဟာအတွင်းဖြစ်စီပြတ်တတ်တယ်စီလုံးရေးတွေပြိုကွဲသွားစေတယ်ညဉ့်ညွတ်မှုတွေပြိုကွဲသွားစေတယ်မေတ္တာတွေခေါင်းပါသွားစေတယ်ချစ်နေတဲ့သူတောင်အချစ်တွေကုန်သွားစေတယ်စေတနာထားနေတဲ့သူတောင်စေတနာခံချောက်သွားစေတယ်ဒါကြောင့်မလို့တာယာကျင်တဲ့ဆိုလို့ရှိရင်အတွင်းမှာအတူနေတဲ့သူတွေပေါ်မှာ ဒီကာယကံမြတ်တာဝစီကံမြတ်တာမနောကံမြတ်တာရှိနေရတယ်အဲ့တော့လက်တွေ့ကြကြဆင်းစားရတာပထမပြောခဲ့သလိုသမင်းဖေရဖြစ်တယ်ဒီအတွင်းရဖြစ်တာဟင်းဖေရဖြစ်လဲဒီအတွင်းမှာဖြစ်တာငွေဖေရဖြစ်လဲဒီအတွင်းမှာဖြစ်တာအဝိစားဖေရဖြစ်လဲဒီအတွင်းမှာဖြစ်တာနေဇရာဖေမှာဖြစ်တာလေဒီအတွင်းမှာဖြစ်တာအတွင်းမှာဖြစ်တာကိုအတွင်းကိုအဓိကမထားဘဲနဲ့ အပြင်အဓိကထားတော့အတွင်းကရနေကြထမင်းပျောက်လာတယ်ဟင်းပျောက်လာတယ်အတွင်းကရနေကြအဝိစားပျောက်လာတယ်ငွေပျောက်လာတယ်ချစ်ချင်းတွေမေတ္တာတရားတွေပျောက်သွားတယ်ခံချောက်သွားတယ်အဲ့တော့အတွင်းချောက်ကပ်သွားတယ်အတွင်းပြတ်စီသွားတယ်အဲကြောင့်ဘုရားရှင်ကအမြဲတမ်းတာယာစေဖို့အတွက်ဒီတရားကိုမပြတ်အောင်မေ့ပါကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာထားပေးပါ ဒီမေတ္တာတွေထားပေးရတယ်လို့လက်လာပါကိုအညီအမျှခွဲဝေတုံးဆောင်ခြင်းကိုပဲစားမယ်ကိုပဲဝတ်မယ်ကိုဝဲဖို့ကိုစားဖို့ကိုသွားဖို့ကိုပြောဖို့ကောင်းတာဆိုရင်ကိုယူမယ်ဒီလိုစိတ်နဲ့နေတဲ့အခါကျတော့တပတ်သူကညံ့တာဆိုသူပဲရတယ်မကောင်းတာဆိုသူပဲရတယ်သူကပြောနေတယ်ဒီမှာစိတ်ဆင်းရဲပြီးကြံခဲ့ရတယ်သူကตายရနေတယ်ဒီမှာမตายရဘူးဝမ်းနဲ့နေရတယ်အဲ့မှာ မချစ်တော့မလေးစားတော့အဲ့ဒီမှာတဲ့ယူစီလုံးကပြိုကွဲသွားတယ်အဲ့တော့မြတ်စွာဘုရားအလိုတော်အရာကတော့ရတဲ့လက်လာပါကိုရုပ်စွာအဆောင်တပိထဲကရလာတဲ့ဆွမ်းကိုတော့တိလားရှိတော့အတူနေတဲ့တင်းသုံးပေါ်တို့နဲ့မျှဝေပြီးတော့သုံးဆောင်တတ်တယ်ဟင်းလေးတွေပါလာတယ်ဆိုလဲအချင်းချင်းမျှစားတာရတဲ့တပါးကဟင်းမရဘူးဆို ကိုစီရဟင်းကိုသူစီလှူပေးကျန်တဲ့တပါးဆွန်နေနေတယ်ဆိုကိုစီရဆွမ်းကိုသူစီကိုမျှပေးအဲ့ဒီလိုမျိုးလက်လာပါကိုအညီအမျှခွဲဝေပြီးတော့သုံးဆောင်တာမျက်မှောက်မှာလည်းဒီအတိုင်းပဲမျက်ကွယ်မှာလည်းဒီအတိုင်းပဲအပြောင်းမလဲအိုက်တိုင်းနေတယ်အဲ့တော့လက်လာပါဆိုတဲ့အရာကလည်းညီညွတ်ရေးတွေမေတ္တာတွေချစ်ချင်းတွေကိုပျက်စီးသွားစေတယ် တကောကောင်းဆန်တဲ့သူတယောက်ကအဲ့ဒီလက်လာပါဆိုတဲ့အရာကိုမမောလာပြီဆိုရင်ကျန်တဲ့သူတွေကိုထဲမတွက်တော့အိမ်မှာမှာအာဂတိတရားဆိုတာလာပြန်တယ်ချစ်တဲ့သူဘက်ကိုပတ်လိုက်နေတော့ဆန္ဒဂတိမုန်းတဲ့သူကိုနှိမ်ထားတာကဒေါသဂတိကြောက်တဲ့သူကိုကြတော့ကြောက်လို့မလို့ဖာထေးပြီးတော့ဆက်ဆန္ဒကအဲ့ဒါဘယာဂတိ လုတ်တင်လာမလုတ်တင်လာမသိမှန်လားမာလားမသိကုသိုလ်လားအကုသိုလ်လားမသိပဲနဲ့အမှားကိုအမှန်ထင်ပြီးလုတ်တာအမှန်ကိုအမှားထင်ပြီးတော့လုတ်တာအဲ့ဒီလိုလုတ်နေတာမျိုးကြတော့မောဟာဂတိအဲ့တော့အဂတိလေးပါမလွတ်တဲ့ပုဂ္ဂိုလ်ကတော့လက်လာပါကိုအညီအမျှခွဲဝေပြီးတော့သုံးဆောင်ဖို့မဖြစ်နိုင်ဘူးအဲ့တော့လူဆယောက်ရှိတယ် စားရမယ်အရာကတပကံပဲရှိတယ်ဒါဆိုလို့ရှိရင်တပကံတိုင်းမှာရှိတယ်ဒီအစာအတော့ကိုဆယ်ပုံပုံပြီးတော့စားမယ်အဲ့တော့လူအယောက်20ရှိရင်အပုံ20ပုံပြီးတော့စားမယ်တယောက်တည်းစားခြင်းဘယ်တော့မှမလုပ်ရလာတဲ့အစာအတော့သူမဟုတ်အိမ်မှာရှိတဲ့အစာအတော့ကောင်းတာလည်းရှိတယ်ညံ့တာလည်းရှိတယ်ကောင်းတာကြတော့ကိုစားမယ်ညံ့တာကြတော့တခြားသူကိုကျွေးမယ် အဲ့ကြာလာတော့တပတ်သူကစဉ်းစားလာပြီ
ခွဲချတယ်ဖြစ်နေတယ်ဒီလိုမျိုးခံစားလာတာအဲ့ဒီမှာလေးစားမှုတွေကုန်သွားရောမလေးစားတော့ဘူးမချစ်တော့ဘူးမစည်းလုံးတော့ဘူးအဲ့တော့ဒီလက်လာပါအညီအမျှခွဲဝေသုံးဆောင်ခြင်းဝတ္ထုလည်းမခွဲချရဘူးပုဂ္ဂိုလ်လည်းမခွဲချရဘူးလို့မြတ်စွာဘုရားဟောတာကောင်းတဲ့ပစ္စည်းမကောင်းတဲ့ပစ္စည်းဆိုပြီးတော့ဝတ္ထုပစ္စည်းကိုလည်းမခွဲချရဘူးပုဂ္ဂိုလ်ကိုလည်း ဒါကငါနဲ့ချစ်တဲ့သူဒါကငါမုန်းတဲ့သူဒါကငါအမျိုးဟိုကသစိန်အဲ့လိုပုဂ္ဂိုလ်မခွဲချဘူးအမျိုးဖြစ်ပါစေသစိန်ဖြစ်ပါစေစားလေတူတူပဲဝတ်လေတူတူပဲအဲ့ဒီစိတ်ထားတယ်အဲ့တော့ပစ္စည်းကောင်းတည်ဖြစ်စေညံ့တည်ဖြစ်ပါစေမဲချပြီးတော့ယူမယ်ဆိုကိုကညံ့တာကိုရရင်လေကျင်းနှက်စွာနဲ့ယူတတ်တဲ့စိတ်ရှိတယ်ဘယ်လိုမှမဟုတ်ရင်ဒီကောင်းသောအရာကိုဆက်ရောက်စလုံးအလှဲ့ကြသုံးလို့
kong di lo mpih siyao. Da so yin eri atai wang ga biwa siya kong la le. Eri mi da su ga ta ya la le me. Do wune do wu chit la me, do wune do wu le za la me. Biro si lo mu po biro kong la me. Aum yin do ta ya do mi da su pih la me. Aum yin do ta ya do apwe si to ku pih la me. Tapi me, moha pong luan ni lo lu rika ma lo chao. Eri niya ma. ปูบี้รอตีตาเนี่ยละลาบะเนี่ยตุ้ยบี้ซอลูเรผ่องเปลี่ยนลาดาโกอะเทนอะชาตุ้ยยะเลยเมอิมตันมาผ่องเปลี่ยนลွယ်ตอเตยละลาบะซอเตยากะลောกะโกเป็ดซี้เสียตอเตยลูเรโกคว้เจียนเอริละลาบะเปยบี้รอคว้ไปไล่ตาเมตะเผ็ดโกอะกองเปตะเผ็ดโกอัญญะเปยบี้รอคว้ยื้อตอละกองตะเผ็ดโกเวละลาบะฤเปโหตะเผ็ดโกลงหวามาเปยเบ้เน ควยชาปิเนပြီးတော့တော့လကောင်းဆန္ဒကတိတွေဒေါသကတိတွေနဲ့အဲ့ဒီလှုပ်လိုက်ရင်ကွဲသွားတော့တာပဲဒါကြောင့်မမောမှုရှိနေတဲ့သူတွေကိုတွေးခွဲရတာအရန်လွယ်တယ်မြင်မြန်ကွဲသွားတယ်လက်လာပါနဲ့ပဲဖြားရောက်လိုက်တာလူချင်းစိတ်များနေတဲ့သူတွေကိုအဲ့ဒီလက်လာပါနဲ့တွေးခွဲပလိုက်ရုံပဲချက်ချင်းကွဲတာဒါမိသားဖာချင်းအောင်ချက်ချင်းကွဲသွားတာတွေးခွဲရအရန်လွယ်တယ် โลภะโทสะโมหะมานะทิฏฐิဆိုတဲ့ဒီกิเลสတွေထူရင်ထူတဲ့သူကိုပိုခွဲလွယ်လွယ်တယ်လူချင်းစိတ်များရင်များတဲ့သူကိုပိုပြီးတော့တွေးခွဲရလွယ်တယ်လူချင်းစိတ်မရှိတဲ့သူတွေတွေးခွဲလို့မရဘူးဒေါသကြီးတဲ့သူတွေကိုတွေးခွဲရအရန်လွယ်တယ်ဒေါသမရှိပဲမေတ္တာပဲရှိတဲ့သူကိုတွေးခွဲလို့မရဘူးမောဟကြီးမားတဲ့သူတွေကိုတွေးခွဲရအရန်လွယ်တယ် ပညာစင်ကြံကြံရှိတဲ့သူတွေကိုတွေးခွဲလို့မရဘူး။မာနတအားကြီးတဲ့သူတွေကိုလည်းတွေးခွဲရအရန်လွယ်တယ်။ဂုံးတိုက်ပလိုက်တာနဲ့သူ့မာနထိတယ်ဆိုပြီးတော့အဲ့မှာအမုန်းနေပွားတော့တာပဲ။မာနလုံးဝမရှိဘဲနဲ့တတိကောင်းတဲ့ပုဂ္ဂိုလ်မျိုးတွေးခွဲလို့မရဘူး။အယူလွဲအမြင်လွဲတအားထူပြောနေတဲ့အမားကိုအမှန်ထင်အမှန်ကိုအမားထင်နေတဲ့သူတွေကိုတွေးခွဲရအရန်လွယ်တယ်။ အမှန်ကိုအမှန်အတိုင်းသိတယ်ပထမပြောခဲ့တယ်လို့ပေါ့ထမင်းဘယ်ရဖြစ်တယ်လဲဒီအိမ်ရဖြစ်တာဘသူကြွေးတာလဲဒီလူကြွေးတာအမှန်အတိုင်းမြင်အဲ့တော့ဘယ်ကိုအဓိကထားမလဲဒီကိုအဓိကထားမယ်ဟင်းဘယ်ရဖြစ်လဲဒီရဖြစ်တယ်ဘသူကြွေးတာလဲဒီလူကြွေးတာအဲ့တော့ဒီမှာပဲအဓိကကိုဘဝဖြစ်တာဘယ်မှာဖြစ်တာလဲဒီအတွင်းမှာဖြစ်တာကိုဘဝကိုဘသူတီးဆောက်ပေးတာလဲဒီလူတီးဆောက်ပေးတာ ဒါဆိုဒီဘက်ကအဓိကအဲ့ဒီလိုအမြင်မှန်ရှိတယ်ကုသိုလ်အကုသိုလ်ခွဲခြားပြီးတည်တယ်အမှန်အမှားခွဲခြားပြီးတော့တည်တယ်အမှားကိုအမှန်မလုပ်ဘူးအမှန်ကိုအမှားမလုပ်ဘူးအဲ့ဒီလူမျိုးတွေးခွဲလို့မရဘူးအဲ့တော့ဒီအခြေခံဒီကိလေသာအချက်နဲ့တင်ပဲကြည်လိုက်ရင်လောဘကြီးလို့လူချင်းစိတ်သူရရင်ပြီးရောဟိုလူမသိစေနဲ့တော့နင်ပဲယူလိုက်ဆိုအာတိတ်တိတ်ကလေးယူတယ်လွဲတယ် လွယ်လွယ်ကူကူယူတာလူချင်းစိတ်များတဲ့အတွက်ကြောင့်အဲ့လိုမဟုတ်ဘဲနဲ့လူချင်းစိတ်မရှိတဲ့သူကငါရရင်သူ့လည်းရမှာဖြစ်မှာပေါ့ငါတယောက်တည်းရလို့ပဲဖြစ်မလဲအဲ့စိတ်ဒီလိုမြင့်မြတ်တဲ့စိတ်ရင့်ကျက်တဲ့စိတ်ရှိတဲ့သူတွေးခွဲလို့မရဘူးဒါကြောင့်မလို့လက်လာပါကိုညီတူညီမျှခွဲဝေသုံးဆောင်ခြင်းပုဂ္ဂိုလ်မခွဲခြားခြင်းဝတ္ထုပစ္စည်းမခွဲခြားခြင်းဒီတရားကိုမျက်မှောက်မှာလဲဒီအတို
ြင့်တယ်ဆိုရင်
Do need it to the Lizare, do need it to the Chite, a chinchin, silum duare. Daya Sanjamba solution of Quebibo, Matayaro Adamizorale, a mere and mientatu, Mibagale, mientatu, eh? Mibaga gaudi sab, you know, Tadamigo Majuven and Sare Miba Mule, Shire, Machibu Mobu Shire. Tadamiga gauna to Duba Tatu sab, you know, Miba to a chandala, machandala. เธอไม่ตรวจแต่ตาตมีမျိုးလက်ရှိတယ်အဲ့တော့အဲ့ဒီလိုမျိုးနေတဲ့အခါမိဘကလည်းတာတမီကိုအော်သူ့အတွက်ပဲတည်တာတာတမီကလည်းမိဘကိုအော်သူ့အတွက်ပဲတည်တာဒီစိတ်ဝင်လာတာပဲလက်လာပါကိုညီတူညီမြကွဲဝေတုံးဆောင်ခြင်းမရှိရင်အားမိသားအဖာချင်းလဲတွေးကွဲတော့လာပဲအဲ့တော့ကြံတဲ့လက်လာပါဆိုပို့ဆိုးတာပေါ့စီဝါရေးဆိုပါတော့ပါလာရင်ပို့ဆိုးတာပေါ့ဒါကြောင့် လောဘချိုးနှိမ်နိုင်မှဒေါသချိုးနှိမ်နိုင်မှမောဟမာနဒိဋ္ဌိအဲ့ဒီကိလေသာတွေချိုးနှိမ်နိုင်ပါမှလက်လာပါကိုညီတူညီမြခွဲဝေခြင်းဆိုတာကဖြစ်လာမှာအဲ့ဒီလက်လာပါကိုညီတူညီမြခွဲဝေသုံးဆောင်ပြီဆိုရင်တာယာပြည်တာမှတ်ပြီတော့အေးချမ်းပြည်တာမှတ်ပြီတော့ဒါကြောင့်မြတ်စွာဘုရားဒါကိုမပြတ်အောင်မေပါအဲ့ဒီအကျင့်ကိုအမြဲကျင့်သုံးပါလောကတာယာဖို့ရာအတွက် အဲ့တော့ဒီလိုမျိုးတာယာဖို့ရာအတွက်ကိုဒီတရားကိုကျင့်သုံးရတယ်လို့သီလသီလဆိုတာကတော့အခြေခံအပြည့်၅ပါးသီလသူ့အတ္တမတတ်ဘူးသူ့ဥစ္စာမခိုးဘူးကာမေသူမိစ္ဆာစာရမကျူးလွန်ဘူးလိမ်မပြောဘူးအယက်သေးစာမတောက်ဘူးအဲ့တော့ဒီအချက်ကလေးစဉ်းစားကြည့်အောင်မိသားစုတစ်ခုအတွင်းမှာသူ့အတ္တတတ်တယ်ဆိုတာကတော့မိသားစုတစ်စုအတွင်းမှာ ဒါတာမန်အဘကြီးကတရိစ္ဆာန်လေးတွေတတ်တဲ့ကိစ္စတွေကိုတာမန်လိုလုပ်နေတဲ့မိသားစုတွေလည်းရှိတယ်။တူကသူ့အသက်သက်ခြင်းကိုမကြိုက်ဘူး။တူကတတ်ရတာပြောတယ်ဆိုသူတို့နှစ်ယောက်အစင်မပြေတော့သီလမတူတော့ဘူးလို့ခေါ်တယ်။တူကအဲ့တတ်ခြင်းဖြတ်ခြင်းကိုသူကအသက်ပေးပြီးတော့စောင့်ထိန်တယ်။တူကကြတော့လွယ်လွယ်ကူကူကိုမညမတရရရဆက်ဆက်တတ်တတ်စိတ်ရှိတယ်ဆိုသူတို့နှစ်ယောက်က ဇယိုက်မတူတဲ့အတွက်ကြောင့်သီလဆောင်ထိန်တဲ့ပုဂ္ဂိုလ်မဆောင်ထိန်တဲ့ပုဂ္ဂိုလ်ကိုလေးစားလို့မရတော့ချစ်လို့မရတော့အဲ့ဒီမှာတဲ့ပြိုကွဲတာပဲဇယိုက်မတူပြင်ပါတဲ့သူနဲ့ရိုင်းတဲ့သူနူးညံ့တဲ့သူနဲ့ကြမ်းတမ်းတဲ့သူမရတော့ပြိုကွဲတာကြောင့်သီလတူများသူကလည်းအဲ့လိုမရက်ဆက်တတ်ဘူးနောက်တူကလည်းမရက်ဆက်တတ်ဘူးအဲ့ရဖြတ်ရမှာကိုဆောင်ထိန်တယ်အဲ့မှာတူတယ် ခိုးတယ်အတူနေတယ်ဆိုပေမဲ့သာသမီကလည်းမိဘပစ္စည်းကိုယင်ခိုးနေတာပဲတခါတလေကြာသာသမီကရှာဖွေတဲ့သူဆိုရင်မိဘကလည်းသာသမီပစ္စည်းပြန်ခိုးယင်ခိုးထားတတ်တာအပြင်လောကမှာလေးလာကြည့်လိုက်မရှိဘူးလို့မငင်းကြနဲ့ဒါဘုံရို့အခြေခံအောက်ခြေလူတန်းစားတွေနဲ့ထိတွေ့နေတာဖြစ်တဲ့အတွက်ကြောင့်ရှင်းရှင်းလင်းလင်းသိနေရတယ်ကြားနေရတာအဲ့တော့သာသမီကခိုးလိုက်မိဘက ခိုးလိုက်အဲ့တော့တူးနဲ့တူမယုံတော့သာသမီကခိုးတိုင်ရင်လည်းမိဘကမယုံတော့ယုံကြည်မှုပျက်စီးသွားပြီယုံကြည်မှုပျက်စီးသွားတော့မလေးစားတော့မလေးစားတော့မချစ်တော့အဲ့တော့စိတ်ထဲမှာမရှိတော့မနှွေးထွေးတော့အဲ့ဒါအယူသီလမတူများရင်မစည်းလုံးတော့ဘူးဒါကိုမြတ်စွာဘုရားကအတူနေတဲ့တဲ့ရင်သုံးပေါ်တွေအချင်းချင်းကြားမှာအဲ့ဒီ တိလာတွေရှေ့မှာလည်းဒီအတိုင်းရှေ့ရမယ်၊ကွယ်ရမှာလည်းဒီအတိုင်းရှေ့ရမယ်။ပြီးတော့အချင်းချင်းတိလာတူများရမယ်။ဒါဆိုရင်တော့တူဦးနဲ့တူဦးလေးစားပြီတဲ့တူဦးနဲ့တူဦးချစ်ကြပြီ။အားလုံးစီလုံးကြပြီလို့ဘုရားရှင်ဟောထားတယ်။ဒီအချက်ကလေးတစ်ချက်ကိုလည်းတတိထားပြီးတော့စောင့်ထင်းရမယ်။ကာမေသူမိစ္ဆာစာရဆိုတဲ့ကာမကုံမှာလွဲမဆွာကျင့်တဲ့နေရာမှာလည်းဒီအတိုင်းပဲတူဦးကထိန်းသိမ်းတယ်တူဦးက
ตาบิสุตาเพชรสีดาเวเล็งเนี่ยตัวเราตู้อาจารย์ตั้งเล็งนี่ราเวมาดีบุ๋มมาพี่เราเล็งนี่ราเวเล็งขันยาเราตัวจ้าเราเนี่ยตาข้องบาลาที่ดีจริงเนี่ยเล็งขันเนี่ยเราตู้ประมาณยองจิมูรีเพชรสีตัวเราเล็งแต่ตัวเล็งแต่ตัวตัวก็ตู้ป่วยจริงกว่าเพชรสีเพียแต่ตัวเว ตู้เราไม่ติดเราตู้ก็ไม่ได้ตัวเราไม่รู้ผู้เราเปล่าเลยเนี่ยอามายองจิมูว่าไม่ใช่หรอ
ယုံကြည်မှုမရှိတော့ဘူးအာကိုစိတ်မရှိတော့ဘူးမေတ္တာမရှိတော့ဘူးဂုဏ်ပြည့်စည်သွားဒီတော့လိန်တတ်တဲ့သူတွေဟာအတွင်းဖြတ်စည်းပြတ်တဲ့သူတွေစီယုံရေးကိုဖြတ်စည်းပြတ်တဲ့သူတွေအဲ့ဒီအတိုင်းဆက်သွားမယ်ဆိုရင်သူကဘယ်လောကမှာပဲနေနေယုံကြည်မှုကိုရမယ်သူမဟုတ်ဘူးလေးစားမှုကိုရမယ်သူမဟုတ်ဘူးယုံကြည်မှုလေးစားမှုမရှိဘူးဆိုမှတော့အလုတ်အယံတော့သူ့လိုလူမျိုးကိုမအပ်ဘူးယုံကြည်ရတ
အကျင့်တီလာဒီပုံစံပဲရှိတဲ့သူယုံရတဲ့သူကိုအလုပ်ပေးတာရှင်းမှာတော့တမျိုးကွယ်ရာချလို့ရှိရင်ခိုးမယ်ဝတ်မယ်ကောက်ကျင့်မယ်အဲ့လိုမျိုးစိတ်နဲ့နေတဲ့သူမျိုးကိုအလုပ်မပေးဘူးအဲ့တော့တသက်လုံးအတိုင်းတာနဲ့ဒုက္ခများစွာကိုရမှာပြင်ချင်းပြင်မပြင်ရင်တသက်လုံးကတော့အံကောင်းနေမှာမဟုတ်ဘူးအဲ့တော့ဒါလိန်ချင်းလိန်လေတဲ့အတွက်ကြောင့်ယုံကြည်မှုတွေပျက်စီးရတယ်အရက်တေစာတောက်စားခြင်းငိုရစေဝါမိဝဲခြင်းပို့ဆိုးတယ်ဒါကိုမိဝဲလာတဲ့သူတွေဟာသူတို့ဒီအရက်တေစာငိုရစေဝါဒါကိုမိဝဲဖို့ပဲစိတ်ညားနေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒါလုပ်ဖို့အတွက်ငွေလိုတယ်ငွေလိုတော့မတရားသောနည်းနဲ့လဲရှားလာတယ်ရက်ဆက်သောနည်းနဲ့လဲရှားလာတယ်အဲ့ဒီမှာအချင်းချင်းကြားတဲ့မှာလဲตาရပွဲမရှိတော့အရက်တောက်တတ်တဲ့သူတယောက်မိသားစုထဲမှာရှိနေပြီဆိုပြောစရာမကောင်းတော့ဘူးငွေစီဝါမိဝဲတဲ့သူတယောက်မိသားစုထဲမှာရှိလာပြီဆိုပြောစရာမကောင်းတော့ဘူးသူကအန္တရာယ်ပေးတဲ့သူကိုဖြစ်လာတော့တာအဲ့တော့သီလမကျိုးမပေါက်မပြောင်းမကြားတော့သီလရှိနေခြင်းမျက်မှောက်မှာလည်းဒီအတိုင်းပဲမျက်ကွယ်မှာလည်းဒီအတိုင်းပဲအယူသီလကမျက်မှောက်မျက်ကွယ်အတူတူပဲအတူနေတဲ့သူအချင်းချင်းလည်းအတူတူပဲအချင်းစရိုက်အတူတူပဲကောင်းတဲ့အချင်းစရိုက်တွေကြီးပဲရှိတယ်ဆိုတူနဲ့တူချစ်လာကြတယ်တူနဲ့တူယုံကြည်လာတယ်တူနဲ့တူလေးစားလာတယ်ပြောစရာကောင်းလာတယ်ตาရလာတယ်ตาရတဲ့မိသားစုဖြစ်လာตาရတော့အောင်မြင်တော့အတိုင်းဝိုင်းတစ်ခုဖြစ်လာတယ်နောက်အယူမျှခြင်းဒီလိုကလည်းကုသိုလ်ကိုကုသိုလ်လို့သိတယ်အကုသိုလ်ကိုအကုသိုလ်လို့သိတယ်ကုသိုလ်အကုသိုလ်ကိုအမှန်တိုင်းသိတယ်ကံကံအကျိုးကိုယုံကြည်တယ်ဖြစ်နေတဲ့သဘောတရားတွေဟာအကြောင်းရှိလို့ဖြစ်တာအကြောင်းချုပ်ချုပ်တယ်လို့သိတယ်အဲ့တော့မြင်နေရတဲ့အစင်းဟာယုတ်တရားဖြစ်တယ်အဲ့ဒီယုတ်တရားသည်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးကြားနေရတဲ့အတန်ဟာယုတ်တရားဖြစ်တယ်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးနာနေရတဲ့အနတ်ရှားပေါ်ရောက်လာတဲ့အရာသာထိတွေ့ရတဲ့အထိတွေ့အာယုံဒါယုတ်တရားတွေပုဂ္ဂိုလ်မဟုတ်တတ္တဝါမဟုတ်အမှန်တိုင်းမြင်တယ်အစင်းကိုတည်တဲ့မြင်သိစိတ်အဲ့ဒါနန္တရာအတန်ကိုတည်တဲ့ကြာသိစိတ်ဒါနန္တရာပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးဒါဟာယုတ်ဒါကနံဒါဖြစ်တာဒါပြတ်တာဒီအကြောင်းကြောင့်ဖြစ်တာဒီအကြောင်းချုပ်တော့ချုပ်သွားတာပဲအဝိဇ္ဇာတဏ္ဍာကံတည်းဟူသောအကြောင်းတရားကြောင့်ဒီဘဝမှာခန္ဓာ၅ပါးလာရကြဖြစ်တယ်ပြစ္ဆုတ်ပံအပြင်ဆိုရင်အာဟာရကြောင့်ယုတ်ဖြစ်တယ်စိတ်ကြောင့်လည်းယုတ်ဖြစ်တယ်ဥတုကြောင့်လည်းယုတ်ဖြစ်တယ်အဲ့တော့နန္တရားအဖြစ်ဆိုရင်ဝေဒနာဆိုလို့ရှိရင်ပစ္စုပန်မှာဖတ်တာကြောင့်ဖြစ်တယ်ဖတ်တာချုပ်ရင်ချုပ်တယ်မှတ်သားမှုသင်္ချာဆိုရင်ဖတ်တာကြောင့်ဖြစ်တယ်ဖတ်တာချုပ်ရင်ချုပ်တယ်စေဇောတဲ့သင်္ခါရဆိုရင်ဖတ်တာကြောင့်ဖြစ်တယ်ဖတ်တာချုပ်ရင်ချုပ်တယ်ဝိညာဏခန္ဓာဆိုတဲ့သိစိတ်ကတော့နာယုတ်ကြောင့်ဖြစ်တယ်နာယုတ်ချုပ်ရင်ချုပ်တယ်အဲ့ဒီလိုအကြောင်းနဲ့တကွာဖြစ်ခြင်းကိုသိတယ်ယုံမှန်းလည်းသိတယ်နာမှန်းလည်းသိတယ်အဲ့ဒီယုံနံတရားဟာအကြောင်းကြောင့်ဖြစ်တယ်အကြောင်းချုပ်တော့ချုပ်တယ်ပစ္စုပန်မှာမသိခြင်းအဝိဇ္ဇာတတ်မှတ်ခြင်းတဏှာနဲ့အဝိဇ္ဇာတဏှာနဲ့ရှင်သောကံတရားတွေမလုပ်တော့ဘူးဆိုရင်အနာဂတ်ဘဝမှာခန္ဓာ၅ပါးရစရာမရှိဘူးခန္ဓာ၅ပါးချုပ်တယ်ဒါကြောင့်အဝိဇ္ဇာတဏှာပစ္စုပန်အခိုက်တိုင်းအခိုက်တိုင်းမှာပါမသွားအောင်ချုပ်အောင်လုပ်ရမယ်လို့မှန်သောအမြင်ရှိတယ်အဲ့ဒီမှန်သောအမြင်တမာဒိဋ္ဌိကမျက်မှောက်မှာလည်းဒီအတိုင်းပဲမျက်ကွယ်မှာလည်းဒီအတိုင်းပဲအယူမှန်တယ်ကုသိုလ်ကိုကုသိုလ်လို့သိတယ်အကုသိုလ်ကိုအကုသိုလ်လို့သိတယ်အမှန်ကိုအမှန်လို့သိတယ်အမှားကိုအမှားလို့သိတယ်ကုသိုလ်ကိုအကုသိုလ်လို့မပြောဘူးအကုသိုလ်ကိုကုသိုလ်လို့မပြောဘူးအမှန်ကိုအမှားလို့မပြောဘူးအမှားကိုလည်းအမှန်လို့မပြောဘူးမျက်မှောက်လည်းဒီအယူပဲမျက်ကွယ်မှာလည်းဒီအယူပဲသူဟာအမြဲတမ်းမှန်ကန်ဖြောင့်မတ်
Ano adu ni tu aje aje, di ayu usah bersih le. Ayu ni mian ada tu le, adu tu ni jah. Yang mau le di ayu be, yang kau le di ayu be. Loya mato ayu le, we malau. Dah soyan silong de, dah soyan aje aje lezat. Ayu mana tu aje aje, chicken jah. Silong ye pilar le, tayar la. Ano tayar le mita su, tayar le atayuai. Aumnya mita su, aumnya atayuai su. Di tara ni ada ya cakap aku cengar le, lu nyesuap ya, hujan harap cete. Aido, bawa tu ku, ya la jara. Tiada doa kali, amian aja be, bawa ke biri doa kali, amian aja be. Aduin lima ro, tara ni ada ya le ceng biro, taya awam pilih me. Macam macam cema, macam macam tau logo dah, wen dah pilih dua jang, abian ma am siu, abian ma ba am am siu. เอออเปียงก้าลูเปล่าก้องก้องอ่ะด้วยลูเปล่าเปียก้องมาเลยอเปียงก้าลูเปล่าอย่างว่าเลยเปียวเปียวอ่ะด้วยลูเปล่าเปียอย่างว่าบ้างอ่ะด้วยมายงจี้อะไรตัวเด็กเปียวจู่ๆอะไรจะยังดีอ่ะด้วยเนี่ยมาเป็นเมงลาเดียชีเนี่ยมาด้วยเนี่ยมาเป็นสิ่งของอะไรเด็กตัวเนี่ยตัวอาเป็นเนี่ยตัวเนี่ยตัวกูยี่เนี่ยจ้าละสังสรรค์เนี่ยจ้าละก็ยังมีตัววิจิกรรมมีตัวมโนกรรมมีตัวอเปียเนี่ยสังสรรค์เนี่ยจ้าละสิ่งที่กูมีอะไรเพี้ยนเล
အတွင်းကလူကပထမဦးဆုံးအထီးကျန်မှုကိုစပြီးတော့ခံစားလာရတယ်။အာကိုစရာမရှိလို့အာကိုခြင်းစိတ်အပြင်ရောက်နေတဲ့သူတယောက်ပေါ်မှာယုံကြည်စိတ်နဲ့အာကိုဖို့စိတ်တွေပျောက်ဆုံးလာမယုံကြည်တော့ဘူးအာမကိုခြင်းတော့ဘူးသူတယောက်တည်းပဲဖြစ်မယ်အတူတူတော့တယောက်တည်းပဲနေတော့မယ်တယောက်တည်းပဲသွားတော့မယ်ဆိုတဲ့စိတ်တွေဖြစ်လာပြီးသွေးကွဲသွားတယ်အဲ့တော့အပြင်ပျော်သူများသည်အတွင်းလူကိုဖျက်ဆီးပြီးထားခဲ့တဲ့သူတွေအတွင်းလူကလည်းအဲ့ဒီအပြင်လူတွေပေါ်မှာမေတ္တာခေါင်းပါလာတယ်ဒါဘယ်သူမပြုတ်မင်းမင်းမှုကိုလုတ်တဲ့အရာအတိုင်းရကြတာအတားရခြင်းရဲ့ဒေသရဏိယတရား6ပါးကိုကျင့်ရမယ်မကျင့်ရင်တော့အဲ့ဒီလိုပျော်ကွဲခြင်းပျက်စီးခြင်းနဲ့ပဲအဆုံးသတ်တယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်လောကီအကျိုးလောကုတ္တရာအကျိုးအားလုံးကိုပြည့်စည်စေတာဒေသရဏိယတရား6ပါးပါအဲ့ဒီတရားတွေကိုကျင့်ကြံကြရင်မှန်သောအမြင်ရှိကြကုန်၍ဘဂင်း7ပါးအကျင့်တရားကိုကျင့်သုံးရင်းဖြင့်ဆင်းရဲကိုဆင်းရဲမှန်သိဆင်းရဲဖြစ်စေမယ့်အကြောင်းတွေကိုလည်းသိသိတဲ့အတွက်ကြောင့်ဆင်းရဲဖြစ်စေမယ့်အကြောင်းတွေကိုမလုပ်ဘဲနဲ့ပဲအပွားဘဲနဲ့ပဲအဲ့လိုပယ်နိုင်တဲ့အတွက်ကြောင့်မလို့ကျင့်တဲ့တရားကိုကျင့်ပယ်တဲ့တရားကိုပယ်ပြီးတော့ဆင်းရဲမရှိအာရမှုအတိနဲ့ပြည့်ပြည့်စုံကြပြီးအဲ့ဒီဆင်းရဲငြိမ်းခြင်းဆိုတဲ့လောကီဆင်းရဲခဏငြိမ်းနေခြင်းလောကုတ္တရာအတွက်ဆင်းရဲလုံးဝငြိမ်းသောနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဆိုတဲ့သဘောတရားကိုရဖို့အတွက်မှန်သောအမြင်ရှိခြင်းစတဲ့မှန်ကန်တဲ့လမ်းကြောင်းကိုကျင့်သုံးပြီးအင်းညံ့ရမယ်မျက်နှာပတ်ကိုမျက်မှောက်ပြုနိုင်ပါစေလို့ဆုတောင်းပေးပါတယ်အားလုံးတရားနာသူအပေါင်းဘုရားတရားတန်ခါရိပ်မှအေးချမ်းနိုင်သောသူတော်ကောင်းသူတော်မြတ်များဖြစ်နိုင်ကြပါစေကုန်သတည်း